အားလုံးမဲမဲတို့ပါကျွန်တော်နာမည်ကတော့ဒါရီလီပါအခုလိုမျိုးရောင်း2020ဖက်စတီဗယ်ပွဲမှာပါဝင်ခွင့်ရတဲ့အတွက်အရန်ကိုဝမ်းသာကောင်းယူပါပါတယ်အာမြန်မာနိုင်ငံသားတယောက်အနေနဲ့အခုလိုမျိုးအာဆီယံနိုင်ငံအချင်းချင်းဆက်သွယ်ပြီးတော့အလုပ်လုပ်ခွင့်ရတဲ့အတွက်လည်းကောင်းယူပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်အာကျမ်းမာရေးကိုအထူးဂရုစိုက်ကြပါလို့ကျွန်တော်ဒီနေ့ကနေတတိပေးပါတယ်ဗျအားလ